ကောင်ကလေးတွေကရီးစားစကားမပြောရဲလို့ရှိရင်ရီးစားစာရေးတတ်ကြတယ်ဒီတစ်ခုကစိုက်ဆိုင်ရေးတဲ့ရီးစားစာငိမ့်ချမ်းမစေကောင်းမလေးရဲ့ရင်ထဲကချင်များလေအိမ်မက်တစ်ခုလုံးအနာဂတ်တစ်ခုလုံးထော်ဝရတော့ခံစင်မယ်အိမ်ချမ်းမစေချစ်သူလေးရဲ့ငါမင်းတို့ချိန်တိုင်းရှိမယ်ကဘာတစ်ခုလုံးကိုလာအောင်ပြောလိုက်မယ်ဒီတယောက်တည်းချစ်ပါရဲ့စိတ်ဓာတ်မကြပါနဲ့မင်းရဲ့အိမ်မက်ပြူကြတိုင်းငါပခုံးကိုခေါင်းအောင်လှုပ်လို့စိတ်ရှိလက်ရှိပေါ်ငိုချလိုက်တိတ်ဆိုးတွေအားလုံးမင်းဝဲပလိုက်တော့ hold away ဒီနေ့ကစနောက်ဘဝအထိအလွမ်းနဲ့အဆွေးနဲ့ဝေးပါစေပူပန်တော့ကရပေးမယ်ပဝန်းကျင်ကိုအဆက်အသွယ်ဖြတ်လူတွေကအတင်းသိပ်ပြောတယ်နောက်တော့မိရင်အသက်ရှူကြမယ်ရှုပ်တယ်